ရှစ်ကျော်လုပ်ခဲ့တဲ့ဒီ animation လေးကမိုက်တော့မိုက်တယ်ဒါပေမဲ့သူကဟိုဖလစ်ပင်းလောက်တာထက်စာရင်ဘာတော့လောက်လာတဲ့တူလဲဆိုတော့ကျွန်တော်တို့ scale up လေး zoom in လောက်တာနဲ့တူတယ်တက် twin to 10 ပဲအဲ့တော့သူ့ကိုကျွန်တော် zoom in လို့ပြောင်းလိုက်မယ် flip စာ right click ထောက်ပြီးတော့ကျွန်တော် right click ထောက်မယ် refactor rename ဆိုပြီးတော့ကျွန်တော်ကသူ zoom လို့ပြောင်းလိုက်မယ် so I'm zoom okay အပြီးတော့သူ့ရဲ့နာမည်ကဒီမှာ zoom လို့ပြောင်းသွားလိမ့်မယ်အပေါ်မှာလည်းကျွန်တော် library refactor လောက်တာဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်ဒီမှာ so I'm zoom name လို့ပြောလိုက်မယ်အောက်မှာလည်းကျွန်တော် animation နာမည် zoom name လို့ပြောင်းလိုက်မယ်အခုတော့ကျွန်တော်တကယ် flip ကိုတီဆောက်ကြည့်အောင်၎င်း flip ကိုကျွန်တော် right click ထောက် new ဆိုပြီးတော့ flip flip name ဆိုပြီးတော့အမောင်းမှာကျွန်တော်ဘာထည့်မလဲဆိုတော့ zoom app အနေနဲ့ကျွန်တော်အားလုံးခဏတော့ပူထားလိုက်မယ် copy ကူးလာမယ်ပြီးတော့ flip အနေနဲ့ဝင်လာထည့်မယ်နောက်တစ်ခုပဲကျွန်တော်ပို့သွားမှာဒီမှာ translate တစ်ခုပို့မယ် dirslg translate အမောင်း translate ကကျွန်တော် from apps data ပြောင်းအောင်မယ် apps data အပြောင်းအောင် wide data အပြောင်းအောင်လုပ်မယ် wide data 1.0 ကနေပြီးတော့ 100% ဒီအဲ့တော့ from wide data 1.0 current အခြေအနေကနေပြီးတော့ကျွန်တော်တို့ကဘာကိုပြောင်းသွားမလဲဆိုတော့to wide data 100% ပြောင်းအောင်ပါမယ်။ Okay ပြီးတော့သူရဲ့ direction ကြာရင်ကျွန်တော်တို့ချက်ပေးမယ်။ Android ရဲ့မှာ DUR ဟုတ် DUR direction ကို direction ကိုနည်းနည်းပဲကျွန်တော်ထပ်ထားမယ်5 millisecond Okay ဒီကောင်ကျွန်တော် flip လို့ခေါ်ပြီးတော့နောက် flip animation ကိုကျွန်တော်ဒီမှာတည်ဆောက်မယ်။LED light edit bar FLIP flip ENI name ပြီးရင်တော့ tiger animation type Okay ပြီးတော့မှသူကျွန်တော်ကလာပြီးမှ reference လုပ်ပြီးမှ FIMB flip and then သူကျွန်တော် animation ယူထည့်ရအောင်မှာ dot ဆိုပြီးတော့ log animation contacts ကdix.anim.flip ဆိုပြီးတော့လာလိုက် okay ၎င်းတော့ဒီမှာ assign လုပ်ပါလေဆိုတော့ကျွန်တော် assign လုပ်ဖို့အတွက်ဒီမှာ button လေးတစ်လုံးလာတည်ဆောက်မယ် button လေး button လေးတစ်လုံးမတည်ဆောက်ရင်ကျွန်တော် progress bar တည်ဆောက်အောင်မှာလောလောဆယ်မိတ်ဆွေတို့ရှုပ်ပွားမလားမရှုပ်ပွားဘူးလားရတယ်ကျွန်တော် button လေးလုံးတိဆောက်လိုက်မယ်အဲ့တော့ button လေးတစ်ချက်ဒီမှာလိုက်ဆွဲချပြီး button လေးကိုကျွန်တော်ကဒီ text view ရဲ့အောက်မှာလို့ကျွန်တော်က constraint လုပ်ထားလိုက်မယ်ပြီးရင်သူကဘသူရဲ့အပေါ်မှာလဲဆိုတော့ add google ရဲ့အပေါ်မှာလို့တခါလဲ constraint လုပ်ထားမယ်ပြီးညာကို parents နဲ့ align ချိန်ထားလိုက်မယ် parent နဲ့ constraint လုပ်ထားမယ် button ကို center လေးနည်းနည်းပို့ okay incredible I love it အဲ့တော့ကျတော့ dr လေးကိုကျွန်တော်ကဘာလို့ပြောင်းအောင်လဲဆိုတော့အဲ့ button လေးရဲ့ကျွန်တော် background တစ်ချက်ပြောင်းအောင်မယ်အဲ့တော့ button လေးရဲ့ background လည်းပြောင်းမယ်ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုတော့ဒီ button လေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ်။ဟုတ်ဟုတ်ဟုတ်။ button လေးကိုတစ်ချက်ထည့်ပြီးကျွန်တော် attribute ကိုတစ်ချက်သွားလိုက်မယ်။ဒါဆို button ရဲ့ attribute ကိုမပြသေးဘူးဖြစ်နေတယ်။view or attribute ။ဒါမှလာပြီးတော့ attribute or sorry ကျွန်တော်တို့ app လာရှာလေးလို့နော်။အဲ့တော့ဒီမှာလာကြည့်လိုက်ရင် button လေးရဲ့ attribute ကကျတော့ button နဲ့အဲ့ဒါ button ဖို့ပဲကျွန်တော် str start video button လို့ id ပြောင်းထားမယ်။ပြီးတော့အဲ့ button လေးမှာကျွန်တော် task ကကျတော့တက်လို့ပဲလာကြောင်းတာလဲ SDR start အဲ့ start ကိုကျွန်တော်ကအဲ့လောက်ဖြစ်လာခြေလက်တယ်သူ့ကိုကျွန်တော် background ထင်ထားမယ်အဲ့တော့ဒီမှာလာပြီးတော့ကျွန်တော် set လိုက်မယ် BCK G O U ဒီ background ဆိုပြီးတော့ background ကိုဘာ color ထားမလဲဆိုတော့ကျွန်တော်အခု color တစ်ခုတော့လုပ်မယ် material color MATE material PLE TTE quality လို့ရှာလိုက်အမှအပေါ်ဆုံးတစ်ခုကိုကျွန်တော်ဝင်လိုက်ကျွန်တော် color တစ်ခုတော့ပဲဟိုဆိုင်မှာတော့ပဲ color တစ်ခုရေးမယ်ဒီကလာကျွန်တော်ကြိုက်တယ်ဒီကလာတော့မယ်အော်ဒီ light blue တော့မယ်ပြောတာ sorry light blue တော့မယ်ပြီးတော့ကျွန်တော်တို့ကအဲ့ဒီ orange တော့မယ်အဲ့တော့ဒီတစ်ကလာတွဲတော့ရမယ်နော်အဲ့တော့ကျွန်တော်တို့ကရိုးစက်မဲ့ကလာတွေအားလုံးဒီမှာ download တစ်ချက်လာလုပ်လို့ရတယ်ပေါင်းတဲ့ကလာတွေကဒီ1 2 3 4 5 6 7 Android ကproject တစ်ခုလုံးဒီကလာရှင်မျိုးနဲ့ကျွန်တော်လုပ်ပါမယ် allow the xml file download လုပ်မယ်တစ်ချက်ပြောလိုက်အဲ့တော့ဒီမှာ xml file download လုပ်ပြီးနေအမကျွန်တော်တစ်ချက်လာပြီး show info folder တွေတစ်ချက်လာကြည့်လိုက်ရင် folder မှာ xml file ပေါ်လာတယ်။နောက်အောင်ကျွန်တော်က open work ကိုရှိရဲကျွန်တော်ဘာလို့ရောက်ဖွင့်မလဲဆိုတော့ကျွန်တော်ရဲ့ဒီ text editor လေးနဲ့ဖွင့်မယ်။ဒါလေးနဲ့လဲဆိုတော့ဒီ notepad လေးနဲ့ဖွင့်လိုက်မယ်နော်။ notepad တွေကိုဆွဲထည့်အောင်ရအောင်ပဲကျွန်တော်။ Okay ရပြီ။အဲ့တော့ဒီမှာရှိရဲ color အားလုံးကျွန်တော် copy ကူးလာမယ်။ copy ကူးလာပြီးတော့ကျွန်တော်ဒီ file ကိုပြန်ပိတ်လိုက်မယ်။ folder ကိုလည်းပြန်ပိတ်မယ်။browser လေးကျွန်တော်ခဏပိတ်ထားမယ်ကျွန်တော် application မဟုတ်ဒီကောင်ကျွန်တော် window operating system မလေးအောင်ပြီးတော့ကျွန်တော်မလုပ်မလဲဆိုတော့အဲ့ဒီ color အားလုံးကိုပဲဦးလာမယ်ဆိုတော့ဒီ resource တွေကမှကျွန်တော်က values တွေကမှ colors တွေကိုဦးလာမယ်ဦးလာပြီးတော့ကျွန်တော်က color တွေကိုလာထည့်ထားလိုက် okay နော်ပြီးတော့ကျွန်တော် primary color ကို color primary နဲ့ဒီမှာတော့တွေ့မလားဒီအောက်က primary color ကိုဖြတ်မယ်ဖြတ်ပြီး primary အပေါ်က color primary ကိုတော့ထည့်မယ် primary depth ကိုကျွန်တော်ဖြတ်မယ်ကတ်မယ်ပြောတာဖြတ်တာမဟုတ်ဘူးကဲပြီးတော့ဒီ color primary tag ကိုတော့ကူးထားမယ်ပြီးတော့ primary light action color ကိုကျွန်တော်တို့ချက်ကြည့်လိုက်မယ်
action ကလာ action ကလာပေါ့ဗျာဒီမှာနော် action ကလာကိုကတ်မယ်ဟုတ်ပေါ့ action ကလာမှာထည့်ပေးထားမယ်ပြီးတော့ကျော်ဒီကောင်းလေးတစ်ချက်ဖြတ်တာဖြတ်တာပြီးရင်ဒီကောင်းလေးဖြတ်တာအားလုံး app run နေဖြစ်သွားတယ်နော်အဲ့ကလာကိုကျွန်တော်သုံးရမယ်ကျွန်တော်လောကတင်းကိုပြောင်းလိုက်တဲ့ကြောင့်မိတ်ဆွေဘယ်လိုတွေ့ရမလဲဆိုတော့ကျွန်တော်ရဲ့ activity main ကိုသွားရင်အလောတဲ့ဘာမှမထူးခြားတော့ background ကအပြည့်ယူထားလို့တင်ချက်ပါတယ်နော် okay အဲ့တစ်ချက်ပြီးရင်ကျွန်တော်ဘာလုပ်တော့မလဲဆိုတော့button လေးလည်းရလာပြီဆိုတော့ကျွန်တော် application တစ်ခေါက် run ကြည့်မယ်အဲ့တော့ပြီးရင်တော့တစ်ချက်လုပ်မယ် color လည်းပြောင်းလိုက်ပြီဆိုတော့နော် my page ကိုတစ်ချက်ဖွင့်တာပြီးရင် proceed what on install run လေးဆိုတစ်ချက် proceed လုပ်ထားမယ်အစောကကျွန်တော် color ဒီပုံစံမျိုးဆိုရေးထားမိတာမျိုးအစိမ်းအောင်ပို့မှာ ticket bar အစိမ်းအောင်ရင်application တစ်ခုလုံးအစိမ်းအောင်မယ်ဒီကောင်လည်း ps starter ဆိုစာသားလေးရဲ့နောက်ခံလည်းအစိမ်းအောင်မယ်အခုကျွန်တော်ပြောင်းလိုက်ပြီပြောင်းလိုက်ပြီးနောက်ပိုင်းမျိုးဆိုတစ်ချက်လောက်ကြည့်ကြည့်လိုက်ဘယ်လိုပုံစံပြောင်းသွားပေါက်သွားမလဲလို့တော့ the grade b ရ running လုပ်နေတယ်အခုလည်းကြာပါသလိုကျွန်တော်ခဏရက်ထားမယ်okay ရပြီလေ apk install လုပ်နေပြီလေအော်မလောင်းချင်းလုပ်နေပြီအာ okay ပြောင်းရမယ်ဆိုတွေ့မလားဟုတ်ပေါ်ထိတ်လေးကမစိမ့်တော့ကျွန်တော်ဆောင်းရအစိမ့်အောင်အခုလည်းအပြောင်းလေးဖြစ်သွားရင်နော် start button လေးတော့ပေါ်လာတယ်ဒါပေမဲ့ရုပ်တော်တော်ဆိုးနေအဲ့ button လေးကိုကျွန်တော်ဘာ color ထားမလဲဆိုတော့ color accent ထားမယ် color accent ဆိုတော့ဆောင်းရကျွန်တော် copy ကူးလိုက်ရတဲ့ဒီ8 color accent နော်အဲ့ကောင်ထားမယ်ဆိုတော့ကျွန်တော်တို့က activity main ကိုတစ်ချက်ပြတ်သွားပြီးတော့ button လေးရှိရနေအောင်ဒီ outline တစ်ချက်သွားလိုက်မယ် button ကိုကျွန်တော်က background color တင်မယ် background tint ဆိုပြီးတော့ကျွန်တော်ဒီမှာလာပြီးတော့ add color မျိုးစုံ color accent လို့ပေးထားမယ်ပြီးရင်ကျွန်တော်ဒီဘက်မှာတစ်ချက်လာကြည့်ချင်းနည်းနည်းလာသွားတယ်အဲ့မဲ့ text color ဒီသူကနောက်ကအနေအောင်ရှိရအနှက်အောင်ဆိုတော့စာရအနှက်အောင်ဆိုမလာဘူးဖြစ်တယ်အဲ့တော့စာရကိုလည်းလာအောင်ကျွန်တော် text color ကိုအဖြူအောင်ပေးထားမယ်အဖြူအောင်တော့လည်းကျွန်တော်ဒီမှာတစ်ချက်ရှိရဒီလိုက်icon color လေးအဲ့ icon color လေးတစ်ချက်ပြီးလာလိုက်မယ်နော်အဲ့လာပြီးတော့ app color မြင်ဆောင် icon color လို့ okay တစ်ချက်ဒီမှာလာကြည့်ကြည့်နော်အာစလုံးလေးလေးဖြူသွားမယ်ပြီးအမှထားတဲ့စာသားလေးကိုကျွန်တော် font family ပြောင်းချင်တယ်အဲ့တော့ button လေးမှာတစ်ချက်ထောက်မယ်ညာဘက် property ကိုတစ်ချက်သွားမယ်သွားပြီးတော့ကျွန်တော် fs ဆိုပြီး font family ရွေးထားမယ်ဟုတ်တယ်ကျွန်တော် font family မပြအောင်ချင်တယ်ဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့ကျွန်တော်မတီသေးဘူးတစ်ချက်ဒီမှာတေချာလိုက်ပြန်နေမယ် fs font family buffer type this guy driving me crazy buffer type ပဲလာပြနေရဆိုတော့ကျွန်တော် sheet ကိုတစ်ချက်ပြန်သွားလိုက်မယ်ဒီလိုချက်ပြန်ရေးလိုက်မယ်ပြီးတော့မှကျွန်တော်ကဒီမှာပဲကျွန်တော် app flow ရှာကြည့်မယ်မတွေ့ဘူးမတွေ့တော့ကျွန်တော်ဒီမှာလာပြီး arrow နဲ့ပြန်လာမယ်ပြီးတော့မှ f o n g form family ဆိုပြီးရှာမယ် okay ပြန်လာကြည့်ပဲကျွန်တော်ဒီကောင် focus လုပ်ထားတော့တော့မတိဘူးဖြစ်နေတယ်မတိတော့ကြာကျွန်တော်ကအလုံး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 ဝမရအောင်အဲ့ကောင်တိမအောင်ရမှာအဲ့တော့next focus တွေပါတယ်ကျွန်တော်ဒီဘက်ကိုချက်လာကြည့်ကြအောင်ကျွန်တော်ပါမားနေရတယ် what is going on with meကျောင်းဘာမားရလဲခေါ်လို့မရအောင်ဖြစ်နေလို့နေတာအဲ့တော့ခေါ်လို့မရလို့မရအောင်ဘာလို့ဖုန်းကိုကျွန်တော်တိတက်တီဆောက်လို့မရဘူးကြီးကတီဆောက်ပြီးမှကျွန်တော်တီဆောက်လို့ပို့အစီပေးတာအဲ့တော့ for family for family ဘယ်ရောက်နေလဲဒီမှာပါလာမလို့ for family တခြားရှာကြည့်မယ် layout margin dot margin constraint left blah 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 margin left constraint horizontal bind a အဲ့တော့မပါအောင်ဖြစ်နေတာဒီမှာ button မှာ for family မပါအောင်အဲ့တော့နောက်တစ်ခါကျွန်တော် try ကြည့်အောင်ဒီမှာ for family အဲ့ဒါပေါ်မှာရှိရ for family ဒီကောင်ကတော့ဘာလို့မရှိအောင်ဒီကောင်ကကြတော့ OMG Oh come on this guy is driving me crazy idea step back down for family မတွေ့ဘူးလေ okay ဘာဖြစ်လို့ကျွန်တော်ကဒီအမေခဏ run ကြည့်မယ်ပြီးကြမှာကျွန်တော် phone family လာထည့်မယ်ပြီးရင်တော့လောက်လိုက်နောက်ဆိုကြာတော့မှကျွန်တော်ရောင်းနေတာလေနော် okay တစ်ချက်နေလိုက်မယ် proceed with our install run နေပြီးရင်အောက်မှာ grade B လုပ်နေတော့ကျွန်တော်ခဏရက်မယ် okay install apk ရဲ့ launch လုပ်နေပြီခဏကြည့်လိုက်မေးဆိုဘတ်တန်လေးလေး okay why တော်ကောဘတ်တန်လေး okay why ဆိုတော့ကျွန်တော်ကအဲ့ဘတ်တန်လေးမှာ animation လမ်းထည့်မယ် animation လမ်းထည့်ဖို့တော့ကျွန်တော် flip animation ဒီ software မှာမေ့ဆိုလို့တည်ရတယ်နော်အဲ့ကောင်ကျွန်တော်ကဘတ်တန် animation လေးမှာထည့်မယ် flip animation က okay နေပြီအဲ့တော့ဘတ်တန်မှာထည့်မယ်ဆိုတော့btn step ထည့်နေ step btn လားမသိပါဘူးလေကိုယ့်အောင်နာမည်ပေးပြီးကိုယ့်အောင်ပေးနေပြန်ပြီအဲ့တော့ btn ရဲ့ id ကိုလာကြည့်လိုက်အောင်မယ် long long ရဲ့ idea ဆိုရင်ဖြင့်ဟိုဆိုရင်ဖြင့်တော့ပုံမှာရောက်သွားတယ် this guy is driving me crazy အဲ့တော့ကျွန်တော်ဒီမှာလာကြည့်လိုက်မယ် step button နော်အဲ့တော့ကျွန်တော် button step focus dir step button ဆိုပြီးတော့ dot animation ဆိုပြီးတော့လည်းအောင်ကျွန်တော်က flip animation ပေးထားလိုက် good ပြီးရင်လောက်လိုက်မယ်ကျွန်တော်ကအာ okay တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော် proceed with dot instagram ဆိုပြီးချက်စလိုက်မယ် duplication လေးကိုကျွန်တော်ခဏကြာရင်နောက်တင်ရတာ450 can be one ကျွန်တော်တို့ online မှာတက်တင်တော့မှာနော် grade pay running လုပ်နေတဲ့ installing apk ရဒီအောက်တော့တစ်ချက်ကြည့်တာတို့လို့လုံးလုံးတာပြနေလိမ့်မယ်အခုကကျွန်တော် button လေးမှာပါ animation ထည့်လိုက်ပြီ button က flip တယ်အပေါ်တော့နည်းတက်လာရတာမဲ့တိတ်မလာအောင်ဖြစ်နေတဲ့ချက်ကနော်အဲ့ဒါမလာတာကျွန်တော်ပြန်လာမရှိဘူးနောက်တင်ကတော့ကျွန်တော်သွားပြင်ရမယ်ဒီတင်ကတော့ကျွန်တော်ဒီမှာရက်မယ် okay